ဒီနေ့ပြန်လည်ပြီးတော့မှနှုတ်ကပတ်တော်ကိုတူတကွာလေ့လာရအောင်ကောရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်9မှာကျွန်တော်တို့တူတကွာဖတ်ရအောင်ထို့ကြောင့်ငါတို့ဒီနေမြဲအယက်၌နေသည်ဖြစ်စေ၊ကြွားဝေးရာအယက်၌နေသည်ဖြစ်စေတခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏။ဟာလေလုယာဒီနှုတ်ကပတ်တော်ကရှင်ပေါလုကပြောထားတာဖြစ်တယ်။ငါတို့ဒီနေမြဲနေရအယက်၌နေသည်ဖြစ်စေ၊ကြွားဝေးရာအယက်၌နေသည်ဖြစ်စေတခင်ဖျားနှစ်သက်တော်သူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏တဲ့။ဟာလေလုယာကျမတို့ကိုဘုရားတခင်ကနေရာတိုင်းမှာဘယ်နေရာမှာပဲနေနေရှိတဲ့နေရာမှာဘုရားတခင်နှစ်သက်တဲ့အသက်တာနဲ့ဘုရားတခင်ရဲ့အလိုတော်ကိုဆောင်တဲ့အသက်တာနဲ့အသက်ရှင်ဖို့ရတဲ့ဘုရားတခင်ကအလိုတော်ရှိတာဖြစ်တယ်ပေါလုကပြောတယ် तू ဟာဘယ်နေရာမှာပဲနေနေဘုရားတခင်နှစ်သက်စေခြင်းကအသက်တာကို तू ကစူးစမ်းအားထုတ်ပြီးတော့မှနေတယ်လို့ပြောတာဖြစ်တယ်ဟာလေလုယာဒါကြောင့်ကျမတို့ကဘယ်နေရာမှာရှိနေတယ်လဲဆိုတော့နေရာအရေးမကြီးပါဘူးကျမတို့ရှိနေတဲ့နေရာမှာအကောင်းဆုံးအသက်ရှင်ဖို့ပဲဖြစ်တယ်။ဟာလေလုယာ။သင်ဘာလုပ်နေတယ်လဲဆိုတာထက်ထိုလုပ်ငန်းတွေထက်သင်ရဲ့နှလုံးသားကဒီနေ့ဖယားတခင်နှစ်သက်တဲ့နှလုံးသားဖြစ်နေပွင့်အတွက်အရေးကြီးတာဖြစ်တယ်။ဒါကြောင့်ကျမတို့နေရာရှိနေတဲ့နေရာထက်ကျမတို့နှလုံးသားကဖယားအလိုတော်ကိုဆောင်ပွင့်အတွက်အရေးကြီးတာဖြစ်တယ်။ဒါကြောင့်ကျမတို့ဟာဖယားတခင်အလိုတော်ကိုဆောင်ခြင်းအသက်တာနဲ့အသက်ရှင်ဖို့အတွက်ဖယားတခင်အလိုတော်ရှိရဲ့။ဒါကြောင့်ကျမတို့ကဖယားတခင်နှစ်သက်တော်သူဖြစ်ဖို့ရန်အတွက်အသက်ရှင်တော်သူဖြစ်ဖို့ရန်အတွက်အရေးကြီးတယ်။ဟာလေလုယာကျမတို့ရှိနေတဲ့နေရာနဲ့မဆိုင်ပဲနဲ့လုံနေတဲ့အလုံးနဲ့မဆိုင်ပဲနဲ့ကျမတို့နှလုံးသားဟာဖယားတခင်နှစ်သက်တဲ့အသက်တာနဲ့အသက်ရှင်ဖို့ရန်အတွက်အရေးကြီးတာဖြစ်တယ်။ဟာလေလုယာကျမတို့ယောသက်ရဲ့အသက်တာကိုကြည့်တဲ့အခါမှာယောသက်ကသူကသူတပါးတိုင်းနိုင်ငံမှာကျွန်အဖြစ်ရောင်စားခြင်းခံရတယ်ဒါပေမဲ့ तू ကကျွန်ဆိုတဲ့နေရာမှာရောက်နေပြီမဲ့ तू ရဲ့နှလုံးသားကကျွန်မဟုတ်ဖြစ်တယ်။ तू ရဲ့နှလုံးသားထဲမှာ तू ရဲ့လှုပ်ဆောင်မှုတွေကအကောင်းဆုံးလှုပ်ဆောင်ခြင်းနဲ့အသက်ရှင်တော့ तू ဖြစ်တယ်။ hallelujah ဒီနေ့ तू ရဲ့နေရာနဲ့မဆိုင်ဘူး။ तू ရဲ့ position နဲ့မဆိုင်ဘူး။ तू ဘာလုပ်နေရလဲ၊ဘာတွေ့ကြုံနေရလဲမဆိုင်ပဲနဲ့ तू ဟာဒီနေ့အကောင်းဆုံးအသက်ရှင်တဲ့ तू ဖြစ်တယ်။ hallelujah ဒီနေ့မှလည်းကျွန်တော်တို့ဟာဒီနေ့ကျွန်တော်တို့ဘာလုပ်နေရတယ်လဲ၊ဘယ်လိုမျိုးရှင်သန်နေရတယ်လဲအဲ့ဒီဟာနဲ့မဆိုင်ဘူး။ကျွန်တော်တို့ရှိတဲ့နေရာမှာဖယားတခင်နှစ်သက်တဲ့အတ္တတာနဲ့အကောင်းဆုံးလှုပ်ဆောင်တော့အတ္တတာနဲ့ရှိမိမိရှိတဲ့နေရာမှာအကောင်းဆုံးလှုပ်ဆောင်တော့အတ္တတာမိမိရှိတဲ့နေရာမှာအကောင်းဆုံးအသက်ရှင်တော့အတ္တတာနဲ့အသက်ရှင်ဖို့နဲ့ဖယားတခင်ကအလိုတော်ရှိရယ်ဟာလေလုယာ तू ဟာယောသက်က तू ခြောင်ထဲမှာရောက်သွားပြီမဲ့ तू ဟာရှင်ဘရင်ရဲ့အလုပ်ကို तू လုပ်တယ်ဟာလေလုယာ तू ဟာလူကတော့ခြောင်ထဲမှာဒါပေမဲ့နှလုံးသားကတော့ရှင်ဘရင်နှလုံးသားဖြစ်တယ်ဟာလေလုယာအမှုတွေကိုစီမံခန့်ခွဲနိုင်တယ်။တိုင်းပြည်ကိစ္စတွေကိုတိုင်းပြည်ရေးရာတွေကိုသူဟာစီမံခန့်ခွဲနိုင်တယ်။ဟာလေလုယာလူတွေကိုကူညီနိုင်တယ်။သူရဲ့လူကတာအချင်းချခံရတာလူကတာကြုံဖြစ်နေတာလူကတာနှိတ်ကြနေတာဒါပေမဲ့နှလုံးသားနဲ့လှုပ်ဆောင်မှုတွေကဘယ်တော့မှမနှိတ်ကြဘူး။ဟာလေလုယာအကောင်းဆုံးရှိတဲ့နေရာမှာအကောင်းဆုံးအသက်ရှင်တယ်။ရှိတဲ့နေရာမှာဖျားစိတ်တော်နဲ့ညီညွတ်အသက်ရှင်တယ်။ဒါကြောင့်သူဟာချီးမြှောက်ခြင်းကိုခံရတယ်အဲ့တော့ကျွန်တော်တို့ရှိတဲ့နေရာမှာအကောင်းဆုံးအသက်ရှင်ဖို့ရန်အတွက်လိုအပ်တယ်။ဒါဝိရဲ့အတ္တကိုလည်းကြည့်ရကောင်းပါ။ဒါဝိကဘုရားတခင်စိတ်တော်နဲ့ညီညွတ်တော်သူဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့ဓမ္မရာဆိုရင်ပထမဆုံး73အငယ်74မှာကြည့်ရကောင်းပါ။ယခုမူကားသင်ဤအာနာမတိယထောင်ရဖျားသည့်စိတ်နှလုံးတော်နဲ့ညီညွတ်တော်သူကိုရှာတော်မူ၏။ထိုတူတည်းလူမျိုးတော်အပေါ်မှာမင်းဖြစ်စေခြင်းကထောင်ရဖျားမိတ်တော်မူ၏။အကြောင်းမူကားသင်သည်ထောင်ရဖျားမာထားတော်မူဒီအတိုင်းမကျင့်ဟုရှောလူအားဆိုပြီးလေနဲ့ဒီနေရာမှာဘုရားတခင်ကရှောလူကိုပြောတယ်သူ့ရဲ့အာနာမတိရောက်ထောင်ရဘုရားတခင်ကထောင်ရဘုရားတခင်ကစိတ်နှလုံးတော်နဲ့ညီညွတ်တော်သူကိုရှာတယ်ထိုသူကိုဘုရားတခင်တွေ့တယ်ထိုသူကိုဘုရားတခင်ကမင်းအရာမှာရှင်ပြန်အရာမှာခန့်ထားတယ်ထိုသူကဒါဝိဒ်ဖြစ်တယ်ဟာလေလုယာဒါဝိဒ်ကရှင်ပြန်မဟုတ်သေးပါဘူးဒါဝိဒ်ကတူချောင်းသားဖြစ်တယ်ဒါဝိဒ်ကသူလုံနေတဲ့အလုတ်ကရိုးရိုးတာမန်အလုတ်ဖြစ်တယ်ဒါပေမဲ့သူ့ရဲ့နှလုံးသားနဲ့သူ့ရဲ့လှုပ်ဆောင်မှုကဖယားတခင်နှစ်သက်တဲ့လှုပ်ဆောင်မှုတွေဖြစ်တယ်ဖယားတခင်နှစ်သက်တဲ့ဖယားတခင်စိတ်တော်နဲ့တွေ့တဲ့နှလုံးသားနဲ့လှုပ်ဆောင်မှုတွေဖြစ်တယ်ဟာလေလုယာဒါကြောင့်ဖယားတခင်ကထိုကဲ့သို့သောလှုပ်ဆောင်တော်သူကိုရှာဖွေနေတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ရှိတဲ့နေရာမှာ
အကောင်းဆုံးလုပ်နိုင်ဖို့အရေးကြီးတယ်။ရှိတဲ့နေရာမှာဖခင်စိတ်တော်နဲ့တွေ့အောင်တက်ရှင်နေဖို့အရေးကြီးတယ်။ဟာလေလုယာ။ထိုနေရာကနေအပြောင်းအလဲတွေဘုရားသခင်ကပေးလာမှာဖြစ်တယ်။အာမင်။ကျွန်တော်တို့တသက်တာထဲမှာဒီနေ့ရှိတဲ့နေရာမှာအကောင်းဆုံးလှုပ်ဆောင်ခြင်းမရှိဘဲနဲ့ရှိတဲ့နေရာမှာညှိတွားနေမယ်ဆိုလို့ရှိရင်တော့ဒီနေ့ဘုရားသခင်ရဲ့ချီးမြှောက်ခြင်းဘုရားသခင်ရဲ့ကောင်းချီးပေးခြင်းတွေကျွန်တော်တို့တသက်တာထဲမှာရောက်လာမှာမဟုတ်ဘူးဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကရှိတဲ့နေရာမှာအကောင်းဆုံးတက်ရှင်ဖို့အရေးကြီးတယ်။မိမိလုံနေတဲ့နေရာမှာအကောင်းဆုံးလုံနေဖို့လိုတယ်။ဒါဝိတ်က तू လုံနေတဲ့နေရာမှာ तू ရဲ့နေရာမှာ तू ကအကောင်းဆုံးအသက်ရှင်တဲ့အခါမှာဖခင်တခင်ကမြင်တယ်။ဖခင်တခင်ကထိုးတူကိုရှာနေတယ်။ဟာလေလုယာ။ तू ရဲ့စိတ်တော်နဲ့တွေ့တဲ့သူကိုဖခင်တခင်ကရှာတယ်။ तू ရဲ့အလိုတော်ကိုလှုပ်ဆောင်မဲ့သူကိုဖခင်တခင်ကရှာတယ်။ခုနကကျွန်တော်တို့ကြည့်သွားတဲ့နစ်ကောဂန်ဂျင်းကအငယ်ကိုထဲမှာလည်းပြောထားတယ်။ဖခင်တခင်နစ်သက်တော်နစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏။ဖခင်တခင်နစ်သက်တော်သူဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကကြိုးစားအားထုတ်တော်သူဖြစ်ဖို့လိုတယ်။ဖခင်ကိုချစ်တဲ့နှလုံးသားနဲ့လူတွေကိုချစ်တဲ့နှလုံးသားနဲ့ကျွန်တော်တို့ရှိတဲ့နေရာမှာအစေခံဖို့လိုအပ်တယ်။ဟာလေလုယာ။ဒီနေ့ကောင်းတဲ့အသက်ရှင်ခြင်းတွေနဲ့လှုပ်ဆောင်ဖို့ရန်အတွက်လိုအပ်တယ်။သုံးရောအငယ်တင်းနေနေမှာပြောထားတယ်အချင်းချစ်သူတင်းဤစိတ်နှလုံးသားကောင်းစားတကယ်တို့တင်းဒီအရာရာ၌ကောင်းစားခြင်းနှင့်ကျမ်းမာခြင်းရှိမိကြောင်းကဆုတောင်း၏ဟာလေလုယာဒါကြောင့်ကောင်းစားခြင်းကဘယ်ကနေလာလဲစိတ်နှလုံးသားကနေလာတယ်ကောင်းစားခြင်းအရာခတ်တင်ကစိတ်နှလုံးကနေလာတယ်ဒါကြောင့်ကျွန်တော်ရဲ့စိတ်နှလုံးသားမှာအရင်ဦးဆုံးကောင်းစားဖို့လိုတယ်စိတ်နှလုံးသားဟာအကောင်းဆုံးတွေးထားဖို့လိုတယ်စိတ်နှလုံးသားမှာကောင်းတဲ့အရာတွေနဲ့ပြည့်နေနေဖို့လိုတယ်ဟာလေလုယာတကြောင်တင်ဟာကောင်းတဲ့အရာတွေကိုလိုချင်တယ်ဆိုလို့ရှိရင်ရှိတဲ့နေရာမှာအကောင်းဆုံးအသက်ရှင်ဖို့လိုတယ်ရှိတဲ့နေရာမှာအကောင်းဆုံးစိတ်နေသဘောထားနဲ့အသက်ရှင်ဖို့လိုအပ်တယ်လူတွေကိုအကောင်းမြင်တဲ့နှလုံးသားလူတွေကိုချစ်တဲ့နှလုံးသားနဲ့ကျွန်တော်တို့အသက်ရှင်ဖို့လိုအပ်တယ်ကောင်းစားခြင်းအလုံးစုံကစိတ်ထဲကနေလာတာဖြစ်တယ်ဟာလေလုယာကျွန်တော်တို့ရဲ့စိတ်ထဲကနေကောင်းတဲ့အရာတွေစီစဉ်နေဖို့လိုတယ်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်နဲ့နေငယ်အားပေးခြင်းနဲ့ကျွန်တော်တို့ဟာရှိတဲ့နေရာမှာဖခင်နဲ့တက်တဲ့အသက်တာနဲ့မိမိရှိတဲ့နေရာမှာဖရားအတွက်အကောင်းဆုံးလှုပ်ဆောင်တော့အသက်တာနဲ့စေတနာနဲ့ကြိုးစားအားထုတ်တော့အသက်တာနဲ့အသက်ရှင်တော့သူဖြစ်ကြရအောင်လို့ဒီနှုတ်ကပတ်တော်နဲ့အားပေးချင်တာဖြစ်တဲ့အရောက်ချင်းစီတိုင်းပေါ်မှာဘုရားခင်ကောင်းချီးပေးပါစေ။